光亮批评部变得等待的等待去哈业绩吧嘞，把讲业绩的来说了，是开门会最大的股东嘛，批评你那里呢，光亮去你哈实现你了吧？这东西个光亮没有，都是对人比较经验嘛嘞，当然一块的个说没有，都是个外差中没了是吧嘞？光亮批评部变变等待破十六线，那长的赛等五年，龙文把那超越。光临庙谷，庄南一坡里个东北南京老家的傻逼着变标户楼瓦里面。光临庙谷，庄南一个东来的亲妈，是讲是哈。光临庙庙派东门也挂马戏的，武功张伯嘛，是看吃你也就差不嘞。那边光临庙也庙派三门也挂马戏的文都庙嘛，是讲是也前面在用卡玛呀，这样的设定的卡玛呀，这样的线路是你话嘞。庄南一坡里个。高龄户等待的钱啊，想要嘛，实讲是绝对流泪看了下来钱的批发嘞。高龄户变等不着，实讲是哈，东拉了钱有必要，别生开话嘞。干么流流话都不干的，要不啊，拉路公交啊，拉路面了都啊，这还人呢都啊，哎，多少叫来叫我呀，两张叫嘛，等到都高龄那里啊，古装不提我做，这还人留开不来的。你像那我做那些那些东西，那些东西你把家的房产都给我查一下。古龙屋来拆的，对吧？温度屋过来拆的，哎，那个六个、六个、六个，那都六年啊，几十块钱嘛，还不干的嘛，这当屋里面土没得了。什么伊拉那三块钱那个傻逼了？谁讲是呀？都别得罪过，一下子来呢，古龙屋嘛拉拆了，好东西是吧嘞？温度实在太过嘞，冷冷的实打的拉拆吧嘞，哎，这都拉拆了哈，那也都也讲吧嘞。高龄屋在过段都哈季节变生的了。也是呢，但面对下来哇，二十六那些都要决定的钱的这个 KIA 呢 ，BDF 的哈，啊，困难物品呢，都没抢人家吧？但因为庙内流入我也生活比较理想家伙，佩服人家这样的嘛，这里本人家来对，比如阿庙庙在抢大爷也该加班，庙家里面上面呢，高妈妈呢，建议都是叫他在送香给家的哇。这个是这里哈，张伯妈系列古龙部呢，苗派温度不干的比较，那半年比较，飞出来了都要的嘛，三点比较再开一把嘞。虽然啊，这长江呢，大轮沿岸东流出水时呢，也嘛，丽江再开幕，仁爱街呢再开幕的个吧，边边长长转发东流吧嘞。如啊，仁爱街的东面空气再没我路子了吧，路也这个快，快十年了，过了吧，哎，快十年了，怎么说，路面弄塌了吧，都在那过。干的呀，他看，基本上呢，就干那一种呀，阿拉嘛顾我们提养，顾我们比如说有的有嘛，就比如现在嘛，就那种老太爱弄，有的爱弄那些，弄他了吧。各个人有嘛个啥比如，谁讲是京东那的，你比话得好些吧嘞？哎那个咯，当然有的嘛人呢，对着些，你比得起，人生不代表呢，出别吧嘞。哎那个出别比嘛，当然有的嘛人也对你呀，我昨天别不比了，丽江呢，人呢，今呢，避开嘛嘞。大家看到白嘛，都是找着阿哥阿东比来的，你比下吧。当然，伊他妈这个，哎，他这个对着，谁讲是这代人，怎么跨辈呢？隔差龙差家伙嘞。他妈的，谁讲是个丽江在开幕这个，没人来嘛，批白。但因为哎，这路隔差龙差呀，他家嘞，别到哪去吧嘞。没人隔来你路没有，没人隔来你，沿路啊，都是国内水库多比着。老者这车沿途这里个上桥不帮带开一点吧嘞，大家沿途没米啊，这票这花呀吧嘞，这里路个嘞比比一些个业绩吧嘞，沿途是哪里个地段人，丽江我吃白比较带开嘛吧。施工时啊，苗白马没动过个，等加回来的，等干啥个，刚刚变比较家都吃吧嘞，高龄带过嘛，都路哈开米种那个。对那个皮花，人呢皮呢，喵喵沙沙都没有多话嘞。李岩呢，碰见那个比买过弟弟姐姐们变来毛，这种啊了，李岩才不比了弟姐话嘞。对面都是阿奶过来吃个，爷爷都没有带开家没有来过，爷俺喽，么都爷这边呢，小了也来吃吧。爷爷那个奶奶变下来皮的这叫别吃看，说说我对记录，都是没留爷家了了吧。事业离不离嘛？出的片表家事业离不离嘛？像这个留言啊、人呢啊、留言呢，对对下下，谁蛮跟吃？再看一拉老些，
ခံမတိုက်ရပါဘူးရှောင်ပေးရပါတယ်ရန်သူကမတိုက်ချင်တဲ့အချိန်စစ်ပန်းနေတဲ့အချိန်မျိုးမှာကိုကဝင်တိုက်ရပါတယ်ရန်သူကတိုက်ချင်လို့တိတိကျကျပြင်ဆင်လာလို့ရှိရင်မတိုက်ဖက်နဲ့ရှောင်ထွက်ရပါတယ်ဒါဟာအခုမှပေါ်တဲ့နီလန်အသက်ဆန်းမဟုတ်ပါဘူးတရုတ်ဒေါ်လာရေးမှာဥက္ကဋ္ဌမော်စီတုံးကချက်မှတ်အသုံးပြုပြီးတော့အချိန်ပေါင်းများစွာလက်တွေ့အောင်မွေးရခဲ့တဲ့နီနာပါကောလင်းမှာတော်လိုင်းရဲ့သမားတွေဟာအစာပိုင်းကမြို့ကနေစုခွာပြီးမှပြန်ဝင်တိုက်တာဟာနီးပြူဟာအမှားပါသူတို့ဘာကြောင့်အဲ့ဒါလို့လုပ်ရတာပါလဲလမ်းပေါ်ကနေစားကြရေးဆိုတော့မဟုတ်လို့တော့မိစားချူလို့တာအဲဒီမိစားချူကအဲ့ဒါကြောင့်ဒီမှာရှိတဲ့ငါအကုန်လုံးအရင်တုန်းကလူကြီးတဲ့ကလေးတွေအားသာနားနေကလေးတွေအားသာအကုန်လုံးနဲ့ချပေးမှအတင်းဝင်တိုက်မှအဲ့တော့မြို့နာသတိကြီးရဲ့နောက်ဆုံးသုတ်တော့နောက်ဆုံးကျန်သူကလုံချူလုံအဲ့ကောင်မြတ်ဒီအဲ့ကောင်မြတ်ဒီဥမာတွေပြန်ပြောတော့လေမြူလေးယူညင်ညင်လေးနေလိုက်မှာမို့အဲ့ဒါကြောင့်မလို့အတင်းဝင်လောက်ရတာအဲ့ဒါကြောင့်တော်လိုင်းရေးသမားတွေကမတိုက်ဖဲရှောင်ထွက်တော့စစ်ကောင်စီစစ်သားတွေကမြို့ထဲကအိမ်တွေကိုမိတင်ရှို့ရတယ်တော်လိုင်းရေးသမားတွေမခံမနိုင်ဖြစ်အောင်ပြည်သူတွေရဲ့အိမ်တွေကိုမိတင်ရှို့တာပါဒါကစစ်မြူတာပါသူတို့ဘက်ကအသည့်ပြင်ဆင်ထားပြီးသားဖြစ်တဲ့အတွက်တော်လိုင်းရေးသမားတွေထွက်လာအောင်ထောင်ကျောက်ဆင်တာပါမခံချင်စိတ်နဲ့ထွက်တိုက်ကြတာဟာတော်လိုင်းရေးသမားတွေရဲ့အတွေ့အကြုံနုနယ်မှုကြောင့်ဖြစ်တယ်လို့စစ်စင်ရေးတခုလုံးကိုဥဆောင်တဲ့ KIA NUG စစ်ကောင်းဆောင်တွေရဲ့ခေါင်းဆောင်မှုညံ့ဖြစ်လို့ပါတကယ်တော့ calling ကိုတိတ်ထားတဲ့အချိန်ကလေးကစစ်ကောင်းစီဟာမြောက်ဖက်၃မိုင်အကွာကမိုးကောင်းတောင်ပေါ်မှာနေရာယူထားပါတယ်မြောက်ဖက်၁၀မိုင်အကွာရှိဝင်းတို့မှာလည်းစစ်ကောင်းစီတပ်ရှိနေပါတယ်ဝင်းတို့ကိုမရသေးသမျှမှာ calling ကိုပိုင်ပိုင်နိုင်နိုင်ရပြီလို့မဆိုနိုင်ပါဘူးဝင်းတို့စစ်တပ်ကနေပြီးတော့သုံးလအတွင်းမှာတောက်လျှောက်လက်နက်ကြီးတွေနဲ့ပစ်ခတ်နေတာကိုလည်းလူတိုင်းသိနေတာပါစစ်တပ်ကတော့လုံးဝမချော်တာကဘုံမျိုးတလက်မမပေးနိုင်ဆိုတဲ့စိတ်ထဲနဲ့အမှန်တရားမှန်ချော်ရမှာမတနိုင်ဘူးအဲ့ဒါတိုက်ကြတော့ပါကုမျိုးကုမျိုးကိုတလက်မတောင်အပါမခံဘူးဆိုတဲ့စိတ်တက်ကသူရဲ့ကောင်းစိတ်တက်ပါဒါပေမဲ့စေအမြင်ရကြည့်ရင်တော့မှားရွံ့တဲ့အတွေ့ခေါ်ပါနှစ်ပေါင်း30လောက်ရခိုင်မှာပျောက်ကြားစစ်ဆင်နွှဲလာတဲ့ဝါရင်တော်နိုင်ရေးသမားတူကအခုလိုသုံးသပ်ပါတယ်ကိုလင်းတိုက်ပွဲပြဿနာပေါ့ဗျာနော်ကိုလင်းတိုက်ပွဲကပြန်ဆိုးရတဲ့ပြဿနာသူချုပ်ပြီးပြောလိုက်ရင်တော့ကိုလင်းကိုတိုက်တာမှန်တယ်ပေါ့ဗျာနော်မနိုင်အောင်နိုင်အောင်တိုက်တယ်ပိုင်အောင်နိုင်အောင်တိုက်တယ်တင်းစီရမိတာမှန်တယ်ကောင်းတယ်ပေါ့ဗျာဇူဒီယာကာလာတခုထိန်းနိုင်တယ်ဆိုလဲကောင်းပါတယ်ဒါမျိုးဒါကြီးကိုစောစောမြဲမြဲလက်မလို့ပဲထိန်းထားဖို့ဒီမီဒီယာကိုလက်မလို့ရေးဆိုအတွေးခေါ်ကိုကစမှားတာပေါ့ဗျာအဲ့ရနေစပြီးမှားလာတာနောက်ဆောင်အမှားကြီးစစ်တိုက်ပေါ်လာတယ်လို့ကျွန်တော်မြင်တယ်တော်လိုင်းရေးကာလအတွင်းမှာမြို့တွေရွာတွေကိုတော်လိုင်းရေးသမားကတိတ်လိုက်ရန်သူကတိတ်လိုက်ဆိုတာဖြစ်နေကြထုံးစံမှာရန်သူကမြို့သိမ်းတော်တာကိုဒီလောက်ခံပြင်းမှုဆိုးရိမ်မှုမလို့တလို့အသိခံလိုက်ရတာကိုလည်းဝန်ထဲကြေကွဲနေဖို့မလို့ပါဘူးမြို့ကိုကတိတ်ပြီးတော့အဲ့ဒီမြို့ပေါ်မှာကြကြနနစခန်းချထားတယ်ဆိုတာကတစ်ဖက်ရန်သူအနေနဲ့တိုက်ချင်တဲ့အချိန်လာတိုက်လဲဆိုပြီးတော့ရင်ဖွင့်ပေးထားတာမျိုးနဲ့တူပါတယ်အဲ့ဒါလိုအထိုက်စခန်းချမယ်ဆိုရင်ရန်သူတပ်လက်နက်အင်အားစစ်အင်အားအပြတ်သက်တာလွန်နေမှပါစခန်းချတင်တာပါရန်သူကကြိုက်တဲ့ချိန်လာတိုက်သူတို့လာတိုက်မှခံချမယ်ဆိုတာကိုစည်ရဲသဘောတရားမှာအဲ့ဒါကိုခံစစ်တယ်လို့ခေါ်ပါတယ်ကိုယ့်ရဲ့ခံစစ်နေရာဟာအသေးဖြစ်နေပါတယ်ကိုယ့်ရဲ့စည်ရဲဘူဟာကလည်းအသေးဖြစ်နေပါတယ်ခုလက်ရှိလက်နက်ကြိုက်ဒေါ်လာရေးစစ်ပွဲရဲ့တိရကဘူဟာနေထားရဆိုကျွန်တော်ကတိရကဘူဟာခံစစ်လေတော့တချို့နေရာတွေမှာနီးပရိယထိုးစစ်လုပ်နိုင်တယ်မလို့တခုလို့ဆိုရင်ခံစစ်ဖြစ်နေရအောင်ကိုင်းလင်းလိုနေရာကျတော့လေကျွန်တော်တို့ကဒီမြောက်ပိုင်းကမြောက်ပိုင်းမှာမိတ်တွေတိုက်တဲ့တိုက်ပွဲတွေသိနေသိစီရမိတဲ့နယ်မြေတွေမြင်းတင်နေမတူဘူးအနေထားမတူဖြစ်နေပေါ့အဲ့ဒါလိုမတူတဲ့အချိန်လေးအောက်မှာကျွန်တော်တို့ကပြောင်းပြောင်းကျင့်သုံးရမှာတန်းသူတက်ထက်သိမ့်ပိုက်ပြီးရင်ဆုတ်တဲ့အချိန်မှာဆုတ်ရမှာမဆုတ်ဘဲနဲ့မဆုတ်တန်းဒီနေရာမြေနေရာလက်မျိုးကြီးစပြီးစဉ်းစားရတဲ့မှားပြီးတော့မှာရန်သူအတွက်ဆိုလို့ရှိရင်ဒါရန်သူတက်ကလင်းမှုရနေအချိန်မီးထိုးစစ်ဆင်လို့ရတယ်အင်အားစုစည်းလို့ရတယ်တော့ပြင်ဆင်မှုအများကြီးလုပ်လို့ရတယ်ပေါ့ဒီမှာတော့ကျွန်တော်ကခံစစ်တည်ဆိုတဲ့ခါကျတော့ကိုကရန်သူရဲ့လက်မှုလည်းမဲ့နေရန်သူရဲ့စင်ဆိုင်မှုလက်မှုမဲ့ပြီးတော့ရန်သူတိုက်ဖို့တိုက်ခံမှုစောင့်နေတယ်လို့ဖြစ်နေအဲ့ဒါဒီလက်မှုမဲ့တဲ့အတွက်နဲ့ကျွန်တော်ကနောက်ဆက်တွဲဖြစ်တဲ့ဆိုးရှုံးမှုတွေအားလူဖြစ်လာတယ်ကျွန်တော်တို့အဲ့လိုပဲမြင်တယ်ကိုလင်းတိုက်ပွဲမှာတော်လင်းရေးဘက်ကရှုံးပါတယ်ကိုလင်းမျိုးကြသွားတဲ့အရှုံးကတိတ်ဝမ်းလဲစရာမဟုတ်ပါဘူးတော်လင်းရေးသမားတချို့အသက်ပေးလိုက်ရတာကအစ်မန်ဆိုးရှုံးမှုပါ